ကဘာတော်ခီးသွားစီစဉ်ကိုအခုဒီဆက်ပြီးကြအောင်နန်းလောင်ကြီးဟုတ်ကဲ့ပါကုသိန်းထိုင်ရှင်ကဘာဘောကစိတ်ဝင်စားစရာအချင်းကြီးအနေရတွေရင်ကျေးမှုအထိမ့်မှအဆောက်အဦတွေဒေတာမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ delay တွေနဲ့တူတူခြားခြားပြလိုက်တွေလိုမျိုးတွားရောက်လဲပတ်တဲ့နေရာတွေကိုပြောပြပေးနေတာပါရှင်ကဘာတော်ခီးသွားအစီအစဉ်ကနေမဆူမြတ်မွန်တဲ့အတူခီးထွက်ကြရအောင်ပါနှစ်တိုင်းဒီဇင်ဘာလာရဲ့ရောက်ပြီဆိုတာနဲ့ Christmas အပြင်အစဉ်တွေကိုထင်သာမြင်သာတွေ့လာနေရပါပြီChristmas ပွဲတော်အချိန်ဟာပျော်ရွှင်စရာအချိန်လို့မှတ်ယူထားကြတဲ့အတိုင်းစိတ်ကြည်နူးစရာပြင်ဆင်မှုတွေကိုလည်းလုပ်ကြလေရှိပါတယ်။အခုနှစ်2020တနှစ်လုံးကိုဗစ်ကရောဂါကြောင့်စိတ်တွေညင်ညူးနေကြချိန်မှာစိတ်ပျော်အားတက်စေမဲ့ထူးခြားတဲ့အပြင်အဆင်တွေကို Christmas သစ်ပင်တွေပေါ်မှာတွေ့လာနေရပါတယ်။ဗြိတိန်နိုင်ငံလန်ဒန်မြို့နယ်မှာရှိတဲ့နာမည်ကျော်ကုန်တိုင်ကြီးတွေက Christmas အလှဆင်ပစ္စည်းတွေရောင်းတဲ့နေရာတွေမှာဆိုရင်မြန်မူးနေကြအလှဆင်ပစ္စည်းတွေသာမကဘဲအင်ပတန်ထူးခြားဆန်းပြတဲ့ပစ္စည်းမျိုးစုံကိုတွေ့ရပါတယ်။ Christmas ရဲ့သင်္ကေတ Christmas သစ်ပင်တွေမှာတမယိုးကြအလှဆင်တာမျိုးမဟုတ်တော့ဘဲကိုယ်စိတ်ကူးအတွေ့တဲ့ရှိသမျှအတိုင်းပြင်ဆင်နိုင်ကြဖို့ဖြစ်ပါတယ်။ I think there is definitely a trend that's been emerging for the past 2 or 3 years that'sခုလိုထူးထူးခြားခြားပစ္စည်းတွေနဲ့အလှဆင်တာမျိုးခေတ်စားလာတာကလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကတည်းကပါခရစ်မတ်မှာပုံမှန်ထားကြလက်ရှိတဲ့အနီအစိမ်းရွှေရောင်သစ်ပင်မျိုးတွေပေါ်မှာအလှဆင်ပစ္စည်းအယောင်နှမျိုးသုံးမျိုးလောက်သာရွေးပြီးပြင်ဆင်တာမျိုးမဟုတ်တော့တာသိကြပါတယ်။ကိုဘာဝါသနာပါတယ်စိတ်ဝင်စားတယ်မြင်နိုင်တဲ့အခုလိုကိမ်မုံအယုတ်ကလေးတွေပေါပေါဆုအယုတ်ကလေးတွေမျိုးချိတ်ဆွဲပြီးခရစ်မတ်သစ်ပင်မှာအလှဆင်လာကြပါတယ်။သူပြောသလိုပါပဲကိုစိတ်ကူးတဲ့ပေါ်လာသမျှအယုတ်လေးတွေကို Christmas သစ်ပင်ပေါ်မှာချိတ်ဆွဲနိုင်တဲ့အခြေအနေမျိုးဖြစ်နေပါပြီ။မြင်လိုက်တာနဲ့ပြုံးကျင်စရာစိတ်ပျော်ရွှင်သွားစရာမျိုးအလှဆင်မလားဒါမှမဟုတ်သိက္ခာခန်းထားတဲ့သစ်ပင်ကြီးလိုအလှဆင်မလားဘလို့မဆိုပြင်ဆင်နိုင်လောက်အောင်ကိုအလှဆင်ပစ္စည်းတွေရှိတာပါ။ Selfridges ကုန်တိုက်ကြီးနဲ့တလန်းထဲပေါ်မှာရှိတဲ့ John Lewis ကုန်တိုက်ကြီးမှလည်းပုံစံသစ်ပြောင်းလာတဲ့ Christmas သစ်ပင်နမူနာတွေကိုတွေ့ရနိုင်ပါတယ်။ I think this is quite a contemporary lookvery glam so finding lots of ဒီသစ်ပင်ပြင်ဆင်ထားတာကတော်တော်လေးခစ်ပေါ်ခန့်ညားတဲ့အပြင်ဆင်မျိုးဖြစ်ပါတယ်ခင်မီဒီဇိုင်းတိုက်ခန်းမျိုးမှာထားလိုက်ရင်သိက္ခာလိုက်ဖတ်မှာပါတကယ့်ကိုထဲထဲဝါဝါခန့်ခန့်ညားညား Christmas သစ်ပင်မျိုးထားခြင်းသူတွေအတွက်တော့အံကိုက်ပါပဲအခုလိုမျိုးထူးခြားတဲ့ပစ္စည်းတွေနဲ့ Christmas သစ်ပင်တွေကိုအလှဆင်ကြတာမှာပစ္စည်းအကြီးကြီးတွေအယုတ်အကြီးကြီးတွေချိတ်ဆွဲအလှဆင်တာမျိုးကလည်း2020မှာခက်စားနေတယ်လို့ Gold is a neutral ဆိုတဲ့ blog ကိုရေးနေတဲ့ blogger Jessica Harrell ကပြောပါတယ်I think that one thing that I've seen a big trend towards is placing items that you wouldn't usually expect in your tree. So တော်တော်လေးခက်စားလာတာတခုကတော့ Christmas သစ်ပင်တွေပေါ်မှာတမယိုးကြမြင်နေကြမဟုတ်တဲ့ပစ္စည်းမျိုးတွေချိတ်ဆွဲလာကြတာပါ။အလှဆင်ဘောလုံးတွေဆိုလည်းကြီးတဲ့ကြီးတာမျိုး၊တမယိုးကြီးထားလိုက်တာမျိုးလို့ကိုယ်စိတ်ကူးပေါ်မူတည်ပြီးအလှဆင်လာကြပါတယ်။တချို့ဆိုသစ်ပင်ပေါ်မှာငှက်မွေးတွေတက်တယ်၊သစ်ပင်ကလည်းဖြာထွက်နေတယ်လို့မျိုးဖြစ်အောင်အလှဆင်ကြတယ်။သစ်ပင်ပက်လေတစ်ခုလုံးအမွှေးတောင်တွေလွင့်နေတယ်လို့မျိုးဖြစ်အောင်အလှဆင်တာမျိုးတွေလည်းရှိပါတယ်။မြင်ရတာတော့တိတ်လှပါတယ်။မြင်နေကြမဟုတ်တဲ့ Christmas သစ်ပင်အပြင်အဆင်မျိုးခေတ်စားလာတဲ့အထက်မှာနှင်းဖုံးနေတဲ့သစ်ပင်မျိုးအလှဆင်တာတော့မှအသွေးအပြင်သစ်တွေဖြစ်နေပါပြီ။ Well inspired by the impressionists we looked at our snowy thing which is always really popular with our customers and for about impressionists ပကြီးစရာကြီးတွေရဲ့အတွေးစိတ်ကူးမျိုးကိုယူပြီးတော့နှင်းမုံတွေနဲ့သစ်ပင်ကိုပြင်ဆင်ထားတာပါ။နှင်းမုံတွေနဲ့အလှဆင်တဲ့တစ်ပင်မျိုးဆိုရင်လူတွေကအမြဲကြိုက်ကြလေရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ကအဖြူရောင်တွေလွှမ်းနေတာမျိုးပြင်းစရာအပြင်းစင်မဟုတ်ပဲနဲ့အမြင်သစ်အယောင်သစ်တွေနဲ့အလှဆင်ထားပါတယ်။ဒါကြောင့်ပန်းရောင်ခရမ်းရောင်အပြာနုရောင်အစိမ့်နုရောင်မျိုးတွေကိုသုံးပြီးတော့အဖြူရောင်ကိုပို့ပြီးပေါ်လွင်သွားအောင်ပြင်ဆင်ထားတာပါ။ပို့ပြီးတော့တောက်တောက်ပပအမြင်မျိုးလည်းဖြစ်သွားစီပါတယ်။ဒီကမ္ဘာလုံးမှာကိုဗစ်ကရောဂါတန်ခံနေကြရခြင်းအခုလိုမျိုး Christmas ပွဲတော်ကာလမပြောနိုင်ကြတာမဟုတ်စိတ်ထွက်ပေါက်အဖြစ် Christmas သစ်ပင်တွေအပေါ်ပို့ပြီးတော့အာယုံဆိုင်ပြင်ဆင်လာကြတယ်လို့ blogger Jessica Harrell ကသုံးသပ်ပါတယ် People are going to go really go for it this year there have been so many events that have been cancelled and that we haven't ဒီနှစ်တော်လူတွေကအတော့ကိုအကုန်ခံပြီးပြင်ဆင်နေကြပါတယ် Christmas ရာသီပွဲတော်တော်တော်များများဖြတ်ထားတော့ကျမတို့မှာဆင်နွှဲစရာပွဲတွေလည်းမရှိပါဘူးနှစ်ကုန်ချိန်လည်းဖြစ်နေတော့လူတိုင်းက2020ကိုမြန်မြန်ကုန်စည်နေပါပြီဒီနေ့ခရစ်စမတ်ကိုအိမ်ထဲမှာပဲဆင်နွှဲကြတော့မှာမို့ခရစ်စမတ်အပြင်ဆင်တွေကိုလည်းကုန်ကျင်သလောက်ကုန်ဆိုတာမျိုးအစွမ်းကုန်လုပ်ကြတယ်လို့ကျွန်မထင်ပါတယ်ခရစ်စမတ်သစ်ပင်တွေမှာအခုလိုအလှဆင်ရတဲ့ဇယိတ်ကလည်းသေးလာတာမဟုတ်ပါဘူးထူးထူးခြားခြားအလှဆင်နိုင်ဖို့သစ်ပင်ပေါ်မှာချိတ်ဆွဲရတဲ့ပစ္စည်းတစ်ခုတည်းကိုဒေါ်လာ100လောက်အထိဈေးကြီးပေးရနိုင်ပါတယ်ဒါကြောင့်သစ်ပင်တစ်ခုလုံးအတွက်ဒေါ်လာ1000နဲ့ချီကုန်ကျနိုင်ပါတယ်ခရစ်ယာန်ဘာသာကိုအခြေခံတဲ့ခရစ်စမတ်ပွဲတော်ဟာ
ပျော်ရွှင်ခြင်းမျှော်လင့်ခြင်းဆိုတဲ့စိတ်ခွန်အားတွေကိုပေးတဲ့ပွဲတော်တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီပွဲတော်ကာလမှာ Christmas Joy Christmas အပျော်တွေကိုကူးဆက်သွားကြစေအောင်လို့ပျော်ရွှင်ကြည်နူးစိတ်တွေပေးနိုင်မဲ့ Christmas သစ်ပင်မျိုးတွေဖြစ်အောင်အခုနှစ်မှာအလှဆင်သူတွေကပို့ပြီးတော့အာယုံဆိုင်ပြင်ဆင်နေကြပါရဲ့ရှင်။ကျွန်မဆုမြတ်မောင်ပါ။